Strategy First ကိုလာပြီးတော့စုံစမ်းခဲ့ပါတယ်။စုံစမ်းတာနဲ့ Service ကလည်းအဆင်ပြေခဲ့တယ်ပေါ့နော်။အမေရဲ့လုပ်ဖို့ခိုင်ဘက်နေရာနေသင်တိခဲ့ရေပေါ့နော်။အမေကိုယ်တိုင်ကလည်းဒီကျောင်းကိုအရင်သဘောကျတယ်။ဒီကျောင်းကစတင်ပြလဲတော်တော်လေးကောင်းနေလို့ကျားမြေပေါ့နော်။အဲ့လိုနဲ့အမေရဲ့ကိုယ်တိုင်ကနေဒီ